ဒီကိုယ်ခွေချင်းနော်ဒီဘာဘာကြီးနဲ့ဆိုင်တဲ့ဘာဘူးလုံးနော်စပီရစ်ချယ်နဲ့ဆိုင်တဲ့ဟာဒီနေ့ကျွန်တော်တို့ဆက်သွားမယ့်အရာတော့ political နော်နိုင်ငံရေးနဲ့ဆိုင်တဲ့နော်ဘာဘူးလုံးဖြစ်မယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းလေးမပြတ်သေးတာတွေရှိတယ်နော်ဒီဗျာဒိတ်ကျမ်းခန်းကြီး 19ထဲမှာဆိုရင်နော်ဒီမိမရဲ့အကြောင်းကိုကျွန်တော်တို့ပြောပြီးပြီးနော်၅ပါးကြပြီးပြီးအဲ့ဒါတွေလည်းကျွန်တော်တို့ ပြီးခဲ့တဲ့ပတ်မှာနော်ဒီပုံတွေအဖြစ်ကျွန်တော်တို့ပြသွားတယ်ဆိုတော့ဒီထဲမှာနော်ဒီပညာနဲ့ပြည့်စုံတဲ့အရာရှိတယ်ခေါင်းခွန်နှလုံးကမိမထိုင်သောတောင်ခွန်နှလုံးလို့ပြောတယ်တချို့ကလည်းဒီအရာကိုဒီခေါင်းခွန်နှလုံးလို့ပြောတဲ့အရာကိုရောမအင်ပါယာဖြစ်တယ်လို့နော်ပြောတယ်နော်ဒါပေမဲ့ကျွန်တော်တို့ကျွန်တော်တို့ဘယ်လိုသင်ပေးလဲဆိုရင်တော့နော်ရှင်ပြန်ခုနှစ်ပါး၅ပါးကြပြီတပါးရှိသေးတယ်
ထဲမှာနော်ဒီ empire ကြီး၄ခုအကြောင်းကျွန်တော်တို့တွေ့ရတယ်နော်ဒီရှေ့မှာကြီးမားတဲ့ empire နှစ်ခုဘုရားသခင်ဒီနှုတ်ကပတ်တော်တမန်တော်ထဲမှာကျွန်တော်တွေ့ရတဲ့အတိုင်းပဲ Egypt နဲ့ Assyri နော်ဘုရားသခင်အသုံးပြုခဲ့တယ်နော်ဒီနိုင်ငံတွေအားဖြင့်လည်းနော်သူအလုပ်လုပ်ခဲ့တာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒါလည်း empire ကြီးတွေဖြစ်တယ်ဆိုတော့အဲ့ဒါတွေကျသွားပြီ၅ပါးကျသွားပြီလို့ပြောတဲ့အတွက်ကြောင့်မလို့နော်ဒီနံပါတ်၅ခုမြောက်နော် Greekနော် Greek အထိနော် Greece နော်အထိပြီးသွားပြီဒါပေမဲ့အခုရှင်ယောဟန်ရေးတဲ့အချိန်မှာရောမ Empire လက်ထက်နော်ရောမ Empire လက်ထက်ဖြစ်တယ်နော်ဒါကြောင့်မလို့နော်အဲ့ဒီမှာတပါရှိသေးတယ်နော်တပါဖြစ်အောင်မယ်ဆိုတဲ့အတိုင်းပဲနော်ကျွန်တော်တို့သိတယ်ဘာလဲဆိုတော့ရောမ Empire ပြိုကွဲသွားတယ်နော်ပြိုကွဲသွားပြီးတော့ပြန်လဲထူထောင်အောင်မယ်ဆိုတာကျွန်တော်တို့သိတယ်နော်အဲ့ဒါကြောင့်မလို့တပါဖြစ်မယ်ဒီပါလာတဲ့တပါတော့ကျွန်တော်တို့တခြားမဟုတ်ဘူးเนาะ anti christ เนาะဖြစ်လိမ့်မယ်เนาะပြီးတော့သူ့အကြောင်းလည်းပြရိတ်ကျမ်း73မှာတင်ထားတယ်เนาะသူဒီเนาะတည်သွားတယ်ပြီးရင်ပြန်ရှင်လာတယ်ဆိုတဲ့အတိုင်းပဲเนาะသူဒီမှာအဲ့ဒီအကြောင်းကိုကျွန်တော်လေ့လာခဲ့တယ်ဆိုဂျိုးဆေချောင်းနဲ့ပတ်သက်ပြီးတော့လည်းဘောเนาะကျွန်တော်တို့ပြောခဲ့တယ်เนาะဂျိုးဆေချောင်းကเนาะအဲ့ဒီမင်းကြီးမင်းအနာဆက်ကိုမရသေးတဲ့ဆေပါเนาะအဲ့ဒါဘယ်ကနေလာမလဲဆိုရင်เนาะကျွန်တော်ဒီတာရီလာထဲရเนาะ10 toes 6 chao 6 chao ဒီအဲ့ဒီเนาะဒီဗျာဒိတ်ကျမ်းเนาะဟိုပြန်လည်နိုင်ရှင်ထားခြင်းဖြစ်တယ်ဆိုတော့ဒီအရာတွေကိုကျွန်တော်တို့နိုင်ရှင်သိရှိတဲ့เนาะဘုရင်လိုအပ်တယ်ဗျာဒိတ်ကျမ်းသိဖို့ရန်အတွက်เนาะတာရီလာကိုလည်းကျွန်တော်တို့နားလည်သဘောပေါက်မှာပဲเนาะသိနိုင်တယ်ဆိုတော့ဒီအဲ့ဒီမှာကျွန်တော်တို့ပြီးခဲ့တဲ့ပတ်ကနော်ဗာတိသွားခဲ့လဲဆိုရင်နော်စစ်ပွဲနော်ဘုရားသခင်ဟိုတို့လာတိုက်မဲ့စစ်ပွဲဘယ်သူတွေကတို့သွေးဆောင်လာမလဲနော်အဲ့ဒါအထိကျွန်တော်တို့သွားခဲ့တယ်ဆိုတော့နော်ဗျာဒိတ်ကျမ်းနော်ကျွန်တော်တို့ပြီးခါနေပဲနော်အခုကျွန်တော်တို့ဒီဗျာဒိတ်ကျမ်းကိုကြည့်တဲ့အချိန်မှာနော်ခေတ်ကာလတွေနားလေသဘောပေါက်တဲ့သူတွေအတွက်နော်အကျိုးရှိသောအရာတစ်ခုဖြစ်တယ်နော်ခေတ်ကာလတွေစိတ်မဝင်စားဘူးနော်ကျွန်တော်တို့နားမလည်ဘူးဆိုရင်တော့နော်ဒီကျွန်တော်တို့ပြောတဲ့အရာတွေကရှုပ်ထွေးစေလိမ့်မယ်နော်ကျမ်းစာထဲမှာနော်ဘုရားသခင်ကကျွန်တော်တို့ရှုပ်ထွေးအောင်ဘာမှမပေါ်ပြထားဘူးနော်ကျမ်းစာကောင်းကျွန်တော်တို့လေ့လာမယ်ဆိုရင်ဓမ္မဟောင်းနဲ့ဓမ္မသစ်နဲ့ကျွန်တော်တို့နှစ်ခုပေါင်းပြီးတော့မြတ်မြတ်တတကျွန်တော်တို့ကြည့်ရင်နော်အခုပြောတဲ့အရာတွေနားမလည်နိုင်စရာတစ်ခုမှမရှိဘူးနော်အဲ့ဒီအတွက်နော်ကျွန်တော်တို့လေ့လာခြင်းဖြစ်တယ်နော်ခက်ခဲသောအရာတွေလို့ထင်နိုင်တယ်ဒါပေမဲ့ဘာဖြစ်လို့လဲဆိုရင်နော်ကျွန်တော်တို့ကနော်တအုပ်ထဲကနေပြီးတော့ပဲကြည်တာမဟုတ်ဘူးနော်ကျွန်တော်တို့အင်ဂျီချုပ်ရင်နော်အင်ဂျီချုပ်တဲ့သူတွေသိမယ်နော်အင်ဂျီချုပ်ရင်နော်ကျွန်တော်တို့အရှိအင်အတွဲ့အနောက်အတွဲ့လက်အတွဲ့နော်ကော်လာအတွဲ့နော်ဘာလို့ရလဲပိစရညံ့ရနော်ပိစရညံ့ပြီးတော့တပိုင်းနဲ့တပိုင်းပြန်ဆက်တတ်ဖို့လိုတယ်နော်မဆက်တတ်ရင်နော်ဆက်တဲ့နေရာမှာသွားရင်အင်ဂျီပုံမကြတော့နော်အင်ဂျီပုံစံမထွက်တော့နော်ဒီအတိုင်းပဲကျန်းစာဖတ်ရင်ကျွန်တော်တို့ကဓမ္မဟောင်းတည်းရနော်အပိုင်းတပိုင်းလေးရှိမယ်နော်ဓမ္မသစ်မှာတပိုင်းလေးရှိမယ်ဒါပေမဲ့တစ်ခုနဲ့တစ်ခုကဆက်ဆက်မှုရှိတယ်နော်အဲ့ဒါကိုကျွန်တော်တို့ကဆက်ပြီးတော့နော်ချုပ်တတ်ဖို့အရေးကြီးတယ်ဆိုတော့အဲ့ဒါကိုမချုပ်တတ်ရင်နော်အင်ဂျီပုံမထွက်ဘူးဆိုဒီတိုင်းပဲကျန်းစာလည်းဒီလိုပဲဘာဖြစ်လို့ခက်လဲဆိုတော့
အဲ့ဒီတခုပဲရှိတယ်ချိတ်ဆက်တက်ဖို့เนาะချိတ်ဆက်တက်သွားရင်မခက်တော့အဲ့ဒီချိတ်ဆက်ဖို့ကเนาะကျွန်တော်တို့တင်ပေးမဲ့လူမရှိတာပါမယ်ပြီးမလေးလာတာပါမယ်အဲ့ဒါကြောင့်မလို့ပဲကျွန်တော်တို့ခက်ခဲတွေ့ဆိုတော့ဒီမှာအခုဒီကျန်းစာထဲမှာเนาะကျွန်တော်တို့ပြန်ချိတ်ဆက်ကြည့်တဲ့အချိန်မှာတန်ရင်လာထဲကခြေချောင်းဆယ်ချောင်းနဲ့အခုဒီမှာเนาะဂျိုဆယ်ချောင်းတန်ရင်လာထဲမှာလည်းဂျိုဆယ်ချောင်းပါအဲ့ဒီဂျိုဆယ်ကျောင်းထဲမှာဂျိုငယ်လေးအကြောင်းလေးပါတယ်။ဒရင်လာအကြောင်းပြန်လေ့လာတယ်။ဆိုတော့လေ့လာစရာတော့ကောင်းတဲ့အရာတွေအများကြီးတော့ကျွန်တော်တို့ရှိတယ်ကျမ်းစာထဲမှာ။ဆိုတော့အခုကျွန်တော်လည်းအင်္ဂလိပ်လိုနည်းနည်းပြန်ပြောမယ်နော်။ Today we going to continue Revelation chapter 17 and we continue till 18. So 17 is a kind of has to do with spiritual, you know, this false worshiping. You know, this is called, you know, start from Babylon. And chapter 18 is about political Babylon. So this is two chapters, you know, back to back. You know, it is very important book. So by, you know, when you study the scripture, you know, you have to be a student of the Bible. If you don't want to learn, you know, now you go to school, you have to learn how to read and how to write, right? How to calculate, how to memorize your theory and equation and something like that. So the same in the book of the Bible, you know, you have to understand, you know, what does that mean? So in the Bible, you have to know how to, you know, go back to the book of Old Testament, and also you have to read from New Testament, and then you have to, you know, stick them together and find out the meaning. You know, it's like you're sewing a shirt. You know, when you're sewing a shirt, you have to cut off all parts of, you know, these to sew them together. You have to, you know, cut all parts, all pieces. Then you put them together, and when you sew it, you get a nice shirt. So the same thing, you know, studying the Bible is like that. You know, it's hard. And you have to give time, and you have to figure it out which parts go together. And then, you know, you bind them together and you'll see a beautiful picture. So that's why we're studying Revelation. So, you know, I would like you to be a student of the, you know, the Bible, the scripture. It is very important. So the Bible is our guide. You know, the Bible is our life. So, and also, you know, it's our future. So, you know, I would like you to be aware that the end time is near. Jesus Christ is coming back soon. So that's why we have to be, you know, prepare ourselves. So, ကျွန်တော်တို့ရဲ့ယုံကြည်သူများရဲ့တည်တည်တည်ထိုက်တဲ့အရာတော့ဒီအချိန်မှာနောက်ဆုံးသောအချိန်ကာလနီးလာပြီ။အခုကျွန်တော်တို့ဧဝံဂေလိအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကျမ်းစာသင်တဲ့အချိန်မှာကျွန်တော်လည်းအခုဆိုရင်တော့တော်တော်လေးအားရတယ်ဘာဖြစ်လို့လဲဆိုရင်ဧဝံဂေလိသွားမဲ့သူတွေနှုတ်ကပတ်တော်ဝင်ငှချင်တဲ့သူတွေအများကြီးတွေ့ရလူငယ်ထဲမှာလူကြီးထဲမှာကျွန်တော်တို့အသက်အရွယ်မျိုးစုံကျွန်တော်တွေ့ရအဲ့ဒါအရေးကြီးတယ်ဘာဖြစ်လို့လဲဆိုရင်ဒီအချိန်မှာကျွန်တော်တို့ဧဝံဂေလိပြောဖို့ရန်လိုအပ်ဆုံးသောအချိန်ဖြစ်တယ်ကျွန်တော်တို့အိမ်ထဲမှာစမယ်နော်တင်းတော်ထဲမှာပတ်ဝန်းကျင်မှာလောက်ရမယ့်အချိန်ရောက်နေပြီ။ကျွန်တော်တို့အခုနိုင်ငံရေးဘက်ကိုပဲကြည့်ကြည့်နော်ဘာသာရေးဘက်ကိုပဲကြည့်ကြည့်တခုမှပုံမလအောင်နော်ဘာသာရေးမှလည်းဖောက်ပြန်တဲ့ဟာတွေတပုံကြီးပဲနော်အင်တာနက်ထဲမှာကြည့်မိကြလားမသိဘူးနော်နော်အခုတလုံးမှဘာပုံနေတင်တာများလဲတလားနော်ကျွန်တော်ကြည့်မိတယ်နော်ဗမာပြည်မှာရောအခုဒီမှာရောနော်ဖုံးတော်ကြီးနဲ့ဖုံးကြီးတွေနော်လက်တွဲပြီးတော့နော်တွေ့မိလားမသိဘူးနော်အဲ့ဒါတွေကိုဟာအားလုံးကတော့နော်ပီတိတွေဖြစ်ပြီးတော့ဒါတကယ်ဖြစ်သင့်ဖြစ်ထိုက်တဲ့ဟာနော်ပြီးတော့ဗမာပြည်ကပုံမဲ့နော်ဒီမွတ်စလင်တွေကနော်ဖုံးကြီးတယောက်လမ်းကူးတော့မယ်ဆိုသူ့လက်တွဲပြီးတော့အဲ့မှာလမ်းကူးဖို့ရန်နော်ခေါ်သွားတာအဲ့တော့ပြထားတာဆိုတော့ဒါဒီနော်ချစ်ချင်းမေတ္တာဆိုတာဆိုတော့အခုကလောကကြီးက
အဲ့ဒါကိုမြင်ချင်တယ်เนาะเนาะလောကယမွတ်စလင်ဘာသာနဲ့ခရစ်ယာန်ဘာသာတင်းတင်းမြတ်မြတ်ရှိတာတွေ့ချင်တယ်เนาะမွတ်စလင်ဘာသာနဲ့ဗုဒ္ဓဘာသာတင်းတင်းမြတ်မြတ်ရှိတာတွေ့ချင်တယ်အဲ့ဒီခေါင်းဆောင်ကြီးတွေတနည်းအားဖြင့်เนาะအဲ့လိုမျိုးလက်တွဲပြီးတော့လှုပ်ဆောင်တာမြင်ချင်တယ်ဆိုတော့ဒါအခုမဟုတ်လွန်ခဲ့တဲ့ဂျွန်ပေါ်လ်เนาะပေါ့ပ်ဂျွန်ပေါ်လ်ရှိတော့ဆိုရင်အိန္ဒိယတွေပါတွေသွားပြီးတော့စကားတွေပါတွေသွားပြောတဲ့အခါမှာနော်အာနော်သူနော်ဘာသာဆိုတာနော်တခုတည်းပဲရှိတယ်အကုန်လုံးတလုံးတဝါဒီဖြစ်ဖို့သူတို့လှုပ်ချင်တယ်နော်အဲ့လိုမျိုးတွေသွားပြောတာဆိုတော့နော်အခုကလူတွေကလည်းလှုပ်ချင်တာအဲ့ဒါပဲနော်ဘာသာတခုတည်းနဲ့ရှိဖို့နော်ပြီးရင်နော်တလုံးတဝါဒီဖြစ်ဖို့နော်အဲ့ဒီဟာကိုတာဆူနေတယ်နော်လူတွေရဲ့သဘောတဘာဝဖြစ်တယ်နော်မမြင်ချင်တဲ့သူနော်ဘယ်သူရှိလဲဒါပေမဲ့ပြဿနာအဲ့လိုဘလုံးမကိုမဖြစ်နိုင်ဘူးနော်သူတစ်ပြည့်နော်ကျွန်တော်တို့ကျန်းစာတင်တယ်မင်းကြီးလည်းတင်တဲ့အထဲမှာဖျားဝတ်နိုင်တကယ်မွေ့လျော်မယ်ဆိုရင်နော်ကျွန်တော်တို့ဒီလောကကြီးမှာဘာလို့ချင်းခံရမယ်လို့ပြောလဲဆိုရင်ညင်းဆဲနှိပ်စက်ချင်းခံရမှာဖျားဝတ်နိုင်တကယ်မွေ့လျော်တဲ့သူနော်ဒီဖျားဝတ်နိုင်မွေ့လျော်ချင်းနော်ရှိတဲ့သူနော်ဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်နော်ဒီအချိန်မှာကျွန်တော်တို့နော်ကျွန်တော်တို့ဘယ်သူမှကျွန်တော်တို့ကလူများကိုလိုက်ရန်ရှာတာမဟုတ်ဘူးနော်ဒါပေမဲ့လူများတွေကကျွန်တော်တို့ကိုရန်ရှာလိုက်မယ်နော်ကျွန်တော်တို့လက်မတွဲနိုင်ဘူးနော်ဘာဖြစ်လို့လဲဆိုရင်ဥစားစမ်းသပ်ဘူးလားအလင်းနဲ့အမောင်အတူတူတွဲကြည့်ဘူးလားနော်တွဲလို့ရလားမရဘူးနော်အရန်ကိုအလင်းနဲ့အမောင်ချစ်စေချင်တာပဲဆိုပြီးတော့နော်အတူတူလေးနေကောင်းမယ်ဆိုပြီးတော့တွဲကြည့်ရမလားမရဘူးနော်အဲ့လိုပဲအခုကကျွန်တော်တို့ဒီတမန်တရားကျွန်တော်နားလည်မယ်ဆိုရင်ကျွန်တော်တို့အလင်းနဲ့အမောင်ဘယ်လို့မှတွဲလို့မရအောင်အလင်းရှိရင်အမောင်မရှိအောင်အဲ့ဒါပဲဆိုတော့အခုကနော်အဲ့ဒီအချိန်နီးလာပြီနော်အလင်းပြန်လာဖို့အချိန်နီးလာပြီနော်ခရစ်တော်ပြန်လာမယ့်အချိန်နော်နီးလာပြီဒီလောကကြီးကမောင်မိုက်ထဲမှာရှိတယ်။ကျွန်တော်တို့ယုံကြည်သူလေးတွေကဘာနဲ့တူလဲ။ကျယ်ပွင့်လေးတွေကဲသူဖြစ်တယ်။နော်။ဆိုဒီကျယ်ပွင့်လေးတွေကအလင်းတော့အများကြီးမပေးနိုင်ဘူး။နော်ဒါပေမဲ့ဘာတော့ပြနိုင်လဲ။ကျယ်ပွင့်လေးတွေကြည့်ပါလေတွေ့နိုင်တယ်။အလင်းရောအဲ့လောက်မြင်ရလားကျယ်ပွင့်နေရ။ကျယ်ပွင့်နေရအလင်းမြင်ရလား။မမြင်ရဘူး။ကျယ်ပွင့်နေကြည့်ချမ်းပြီဘာပဲသိနိုင်လဲ။လမ်းသိနိုင် direction သိနိုင်နော်ဆရာတော်က GPS တွေမရှိတဲ့အချိန်မှာနော်ပင်လယ်မှာကူးတန်းသွားလာတဲ့လူတွေနော်တခြားနေရာမှာသွားတဲ့လူတွေဘာကြည့်ပြီးသွားလဲကြယ်တွေကြည့်ပြီးတော့သွားတယ်နော်သခင်ခရစ်တော်လာရှာတဲ့သူလဲဘာနဲ့ပဲရှာလဲကြယ်ကြည့်ပြီးတော့လာနော်အခုပင်လယ်ထဲမှာသွားတဲ့လူတွေကလည်းနော်ကြယ်တွေကြည့်တယ်နော်မုန်တိုင်းတွေဖြစ်သွားပြီဆိုသူတို့ဘာဖြစ်သွားလဲလမ်းပြောက်သွားတယ်ကြယ်မတွေ့တော့နေမတွေ့တော့လာမတွေ့တော့ဆိုရင်အလင်းမတွေ့တော့ဆိုလမ်းပြောက်တယ်ဆိုတော့ဒီလောကကြီးလည်းဒီလိုပဲမောင်မိုက်ထဲမှာရှိတယ်ဒါပေမဲ့သခင်ခရစ်တော်ပြန်လာရင်တော့အားလုံးပါဖြစ်သွားမလဲလင်းသွားမယ်အဲ့ဒီအချိန်နီးလာပြီဆိုတော့ဒီနေ့အပြင်သခင်ခရစ်တော်ပြန်လာမယ့်အချိန်ကိုပါအချိန်တို့လည်းခေါ်လဲဆိုရင်ရိတ်သိမ်းရအချိန်လို့ခေါ်တယ်ရိတ်သိမ်းတဲ့အချိန် harvest time နော်ရိတ်သိမ်းတဲ့အချိန်ဆိုတာနော်စဘာယောဘာယောကိုလည်းရိတ်တာလေမြက်ပင်တွေကိုလည်းရိတ်တာဆိုတော့မဿဲ73မှာအဲဒီရိတ်သိမ်းမဲ့အချိန်နော်နီးလာပြီနော်ဒါကြောင့်မလို့နော်ကျွန်တော်တို့ယေဟောဝေလိပြောเสียလို့တယ်ဆိုတော့ဒီမှာသခင်ခရစ်တော်ပြန်လာရင်နော်ဒီဗျာဒိတ်ကျမ်းအခန်းကြီး79ငယ်74မှာစစ်တိုက်နော်အာမေဂေဒုံစစ်ပွဲစစ်တိုက်မယ်နော်အဲဒီမှာရှိတဲ့မယုံကြည်တဲ့သူတွေကသိုးတငယ်ကိုနိုင်ဖို့နော်စစ်တိုက်မယ်ဒါပေမဲ့သိုးတငယ်ကိုစစ်တိုက်လို့မနိုင်ဘူးနော်အဲ့ဒါကိုကျွန်တော်တို့တွေ့တယ်နော်အာမေဂေဒုံအရက်မှာစုဝေးတယ်ဆိုတာကျွန်တော်တို့တွေ့ရတယ် So when we study you know the scripture you know this is that you know the Bible is our direction you know the Bible is everything you know for Christians So you know without direction you know you cannot go anywhere So in the scripture, you know, we know that
this, we are in the war, you know, we are in the darkness. You know, in kind of Satan's war, it is dark. So in, but for believers, we are like a star in heaven. So a star cannot give much light. You know, but what a star do is give a direction. You know, by looking at the star, you know, hey, this is east, this is west. So in the old times, you know, people look at the stars, you know, they have no GPS, no map. So they, when they travel, you know, through the sea, they look at the stars. They always talk about the stars, you know, the appearance of the stars. And but when the storm come, when they couldn't see the stars or moon or sun, then they lost direction. And the same thing, you know, today, it is a lot of, you know, trouble. You know, we are facing many troubles on, you know, on this earth. So, but we know that the light is coming back soon. You know, Jesus Christ, He is the light. So when He's, before He come back, you know, we know that there will be much more persecution. Now, if you are a true believer, if you really, you know, pay attention to the Word of God and live by it, then you will get persecution. You know, that's what the Scripture said. So if you, you know, like, if you think that I have no problem living in America, no persecution, you know, then something wrong with you. You know, you might be one of, you know, you might be one of those people. So that's why, like, you know, Revelation chapter 17, you know, we saw that, you know, when Jesus Christ comes, they're going to fight a war, you know, Armageddon war, and they're going to challenge Jesus Christ. But we know that according to this scripture, you know, Jesus Christ is going to win over them, and He's going to start His kingdom on earth. So, ဒီမှာเนาะငယ်ဆန်းကားကိုကျွန်တော်ဆက်ကြည့်မယ်เนาะယခုမြင်၍ပြည်တစာထိုင်သောရေကအတီးတီးပါဒစကားကိုပြောတော်လူမျိုးမျိုးစုဖြစ်သည်ဆိုတော့ကဘာပေါင်းစုံကလူတွေเนาะဒီပြည်တစာမှာကြီးကြောင်းเนาะဒီယုံကြည်ကိုယ်ွယ်ခြင်းမာပြီးတော့ဘုရားကိုမသိတာဖြစ်တယ်ဆိုတော့အခုကျွန်တော်တို့တည်တဲ့အတိုင်းမယ်เนาะဒီကိုယ်ွယ်ခြင်းမာရင်ခြင်းကเนาะစာတန်ရဲ့အလုပ်ဖြစ်တယ်เนาะအဲ့ဒီဟာကိုเนาะကျွန်တ
ဆိုတော့ယခုမြင်ရသောဂျိုဆေချောင်းနဲ့တာယေတီပြည်တစားကိုမုံမယ်တရားကြရင်ကျွန်တော်တို့သိတယ်နော်ဘာသာရေးကိုဥဆောင်တဲ့နော်မိစ္ဆာပရောဖက်ဒီအဲ့ဒီအချိန်မှာလှုပ်ရှားမယ်ဒါပေမဲ့မိစ္ဆာပရောဖက်ကနော်တာယေကိုပဲဝုတ်ပြုတ်ကိုးကွယ်ဖို့ရန်နော်သူရဲ့အလုတ်ကဒါပဲတာယေကိုကိုးကွယ်ဖို့ရန်လှုပ်နေလားအဲ့ဒီအလုတ်ပြည့်စုံသွားတဲ့တရားကြရင်လူတွေအလုံးကတာယေကိုကိုးကွယ်ဖို့ရန်အတွက်အစင်သင်ဖြစ်တဲ့တည့်ရကြရင်နော်ဘာသာဘာလုပ်လိုက်မလဲဆိုရင်အဲ့ဒီပြည့်တစာမကိုသူတို့ဘာလုပ်လိုက်မလဲဖယ်ရှားလိုက်တတ်လိုက်ဆိုတော့အဲ့ဒီချိန်မှာဘာသာရေးဆိုတာမရှိတော့ဘူးတခုတည်းပဲရှိတော့မယ်နော်ဒါဒီမိစ္ဆာပရောဖက်ရဲ့အလုတ်နော်ကြီးမားတဲ့အလုတ်ဖြစ်တယ်တားရေးကိုကိုးကွယ်ဖို့ရင်အဲ့ဒါကိုလည်းကျွန်တော်တို့ယာရိကျန်73မှာတွေ့ပြီးသားဖြစ်တယ်ဆိုတော့ဒီမှာအဲ့ဒီဂျိုဆေချောင်းနော်ဒီမင်းနေအပါအဝင်နော်ဒီအန်တီခရစ်ကနော်ဒီပြည်တစာမကြီးကိုမုံပြီးတော့သူ့ကိုဖျက်ဆီးလိုက်မယ်သူ့ရဲ့အဝတ်ကိုချွတ်မယ်သူ့ရဲ့အသားကိုကိုက်စားလိုက်မယ်ဆိုတာကျွန်တော်တွေ့ရဆိုအခုကျွန်တော်တို့နော်ဒီမှာရှိတဲ့ဗုဒ္ဓဘာသာနော်မွတ်စလင်ဘာသာဟိန္ဒူဘာသာနော်အဲ့ဒါတွေတရားကြရင်ဗေဒန်ကြီးကာလရောက်ရင်ကိုးကွယ်ခွင့်ရှိမှာမဟုတ်တော့နော်ဒီအချိန်မှာဒီဘာသာတွေမကိုးကွယ်နိုင်တဲ့လို့ပြောရင်ဘာဖြစ်ကုန်မလဲအကြီးကျယ်ဆစ်ဖြစ်ကုန်မှာဟုတ်တယ်မလားအာဆိုရင်ကျွန်တော်တို့ဒါမဲ့နော်တရားကြရင်တော့အဲ့ဒါကိုဘယ်သူကအကောင့်ထည့်ပေါ်လိုက်မလဲဆိုရင် Antichrist ကအကောင့်ထည့်ပေါ်လိုက်ဘာဖြစ်လို့ Antichrist ကအဲ့ဒီတခြားဘာသာတွေအားလုံးကိုသူဖျက်ဆီးလိုက်ခြင်းတာဘာဖြစ်လို့သူအဲ့ဒီနော်အဲ့လိုလှုပ်တယ်လို့ထင်တာAntichrist ကဘာဖြစ်လို့သူ့ကိုပဲကိုးကွယ်ခိုင်းစေချင်တာလဲ။တခြားဘာသာတွေဟိုသူဘာဖြစ်လို့ဖျက်ဆီးလိုက်ချင်တာ
ဖြေရတော့ပါလဲအန်တီခရိုက်ဆိုတဲ့အတိုင်းပဲဘုသူ့အတုကိုထားတာလဲခရစ်တော်ဆိုခရစ်တော်ကပြန်လာရင်လူတွေအားလုံးကဘုသူ့ကိုပဲကိုးကွယ်မှာလဲသူ့ကိုပဲကိုးကွယ်မှာဆိုအဲ့ဒါကိုတော့သူကအရင်အတုခိုးထားတာဆိုလူတွေကတော့သူ့ခရစ်တော်ဆိုပြီးတော့တကယ်ထင်ပြီးတော့ကိုးကွယ်ကြမှာတော့သူ့နောက်လိုက်ကြမှာဆိုခရစ်တော်လည်းပြန်လာတဲ့အချိန်မှာနော်ဘာလဲဘယင်တကာတို့ရဲ့ဘယင်အရှင်တကာတို့ရဲ့ရှင်ဒူးတိုင်းနေသူ့ကိုဒူးထောက်ပြီးတော့ဘာလုပ်ရမယ်လို့ပြောတာကိုကိုရမယ်လို့ပြောတာဟုတ်နော်ဒါကြောင့်မလို့အန်တီခရစ်ကလည်းအဲ့ဒီရှေ့မှာအပြက်ကျဲပြီးတော့အကုန်လုံးကိုဖျက်ဆီးပလိုက်ပြီးတော့သူဘာလုပ်တာသူ့ကိုကိုကိုယ်ခိုင်းတာအဲ့တော့သခင်ခရစ်တော်ကတော့သူလို့သူလို့လုံမှာမဟုတ်ဘူးနော်သခင်ခရစ်တော်ကတော့ဘယ်လိုဖျက်ဆီးလိုက်မှာလဲသူရဲ့နှုတ်တော်ထွက်စကားနဲ့ပဲဘာလုပ်လိုက်မှာအကုန်လုံးကိုဖျက်ဆီးလိုက်ဆိုဒီမှာလည်းနော်ဗျာဒိတ်ချမ်းခန်းကြီးဆက်ခွန်မှာနောက်ခုကျွန်တော်တို့တွေ့ရမယ်နော်ဒီဘာဘုံလုံးရဲ့အမိဒီနော်ပျက်စီးမယ် so here destruction of mother of prostitutes you know this is from verse 15 of chapter 17 and we know that in the end time you know the false teachers false prophets is going to you know persuade you know going to win many people over you know and you know he's going to give this speech and that is his purpose is to let everyone to worship Antichrist as a true god so after his purpose is finished you know when it start you know before you know the you know everybody has you know the right to worship their own gods but after he persuading and after he let everyone to worship the Antichrist then what is going to happen is the kings and everybody is going to you know this is what in the red line is at the 10 horn that you saw and the beast will hate the prostitutes that's mean you know that a prostitute is you know, the worship you know, the religion you know for many religions that you know that are here today so it is hard to you know eliminate you know all kind of religious today right you know Buddhist you know Muslim you know you cannot even draw the picture of Muhammad right if you draw the picture of Muhammad what happened you know if you joke something and draw the picture of Muhammad they're going to kill you you know have a riot and then you know they see a lot of you know troubles going on the world because of just by drawing a picture a joke you know a picture of Muhammad so you know in order to you know distinguish everyone it is impossible but in that time in tribulation Antichrist is going to fulfill that you know my question is why Antichrist would like people to worship him alone and why Antichrist is trying to do that why he want people to just worship him now that's why that's the same question that I asked you know a few minutes ago And the thing is Antichrist he's imitating what Jesus Christ so we know that when Jesus Christ come back he is king of kings and lord of lords and every knee is going to bow to whom Jesus Christ so Antichrist know that so that's why he said he would like to accomplish that before Jesus Christ come see he would like to tell other people that I am a true messiah a true god so that's why he is trying to do that you know through the false prophet and the false prophet today is you know like what the false prophet is imitating you know what person of God မာယန်တော်မိစ္ဆာပရောဖက်သည်သုံးပါးတစုထဲမှာဘယ်အရာကိုအတုခိုးထားတာလဲ Antichrist ကဘယ်အရာကိုအတုခိုးထားတာလဲဒါတော့ခရစ်တော်ဆိုရင်မိစ္ဆာပရောဖက်ကဘာကိုအတုခိုးထားတာလဲမိစ္ဆာပရောဖက်က၃ပါးတစု၃ပါးတစ်လုံးတွားပြီးတော့ဘုရားထဲမှာဘာကိုအတုခိုးထားတာလဲဝိညာဉ်တော် The Holy Spirit နော်အခုဒါကြောင့်မလို့ဒီမှာရှိတဲ့ယုံကြည်သူတွေခရစ်တော်ကိုယုံကြည်လက်ခံဖို့ရန်နှလုံးသားတွေပြင်ဆင်ပေးတာန
no na long dari ti tui biro no kito kubu na mo yan lo ni na kua budule ta shino winyo no ta shino winyo no a ti tui chi a pi luri di ku kito balo chile yong chi la kan chin era wu sa da nga la tia chayin ti ti di chaka balo male a don piu ma no binan chi kala chayin di mao yin no mixa prope a pi Along being a shin being along with Tain to Miro, Lumi Bada, Titi Sigao, Pure to the Tain to Miro, Taji Shube, Subiro, Thru Balo Kaimale, Kokwe Kaima. And a giant Janet, ya along with Thru Balo Lamale, Piersi Lime. So I look crypto behind line, let Janet Kokwe, ya along with Balo Lamale, Piersi Lime. So I no, just at the Chacha Lila, ya Dave Shire, no Sadan the Amiena me. บาไล่ลุเลยสิเลยอตุโคเลยสิเนาะซาตานก็บดุเนี่ยตู่ขึ้นน่ะแหละพญาเนี่ยตู่ขึ้นน่ะพญาก็ตู่ขึ้นน่ะหอดมั้ยเนาะพญาก็ตู่ขึ้นน่ะตู่ซาเตยเนาะอตุโคดาเนี่ยซาสอดีนี่แหละเนาะซาตานบาลุนี่แหละอตุเวลุเนาะหอดมั้ยเนาะกูก็ชี้นี่จันเนี่ยอารมณ์ที่บาริเวแหละอตุฤิเวเนาะตู่ไล่ตู่นี่ล่ะพญาผิดเลยสรเอาตู่ไล่ตู่ ဆိုတော့ကျွန်တော်အခုဗုဒ္ဓဘာသာတို့ဂျန်နဲ့မွတ်စလင်ဘာသာတို့ကတူထားတာတော့တိတာလုံးနဲ့ဒါကြောင့်မလို့စာတန်ဒီဘယ်ထဲဘယ်ထဲတည်တော်ဝင်တူလဲအသိတော်ထဲတည်ဝင်တူဆိုတော့အသိတော်ထဲဆိုတော့မတည်တာတော့ဘူးလေဒီဟာစစ်လားဒီဟာတူလားပြောလို့ရတော့လားမရတော့ဘူးအသိတော်စစ်မန္တလားမစစ်မန္တလားတော့တယုံတယ်ဟိုမခွဲခြားခွဲခြားလို့ဘာဖြစ်လဲမတည်တော့ဘူးအခုဆိုရင်ကျွန်တော်ဒီ ကျွန်တော်ဒီမှာရှိတဲ့သူတွေကျွန်တော်မင်းဘယ်ကိုင်းကနာလာတာလဲလို့မင်းအမျိုးမျိုးဖြေကြမှာဟုတ်တယ်မလားကျွန်တော်တော့ဘက်တစ်ကကျွန်တော်တော့အင်္ဂလီကန်ကကျွန်တော်တော့နော် 7 ဒေသတာတင့်နေတာဘယ်တစ်ဘယ်တစ်နေတာဘယ်ကလာလဲသိလားမသိဘူးအင်္ဂလီကန်မဲ့ကန်နေတာဘယ်ကကန်လဲမသိဘူးဟုတ်တယ်မလားပရိုတက်စတန်မဲ့တင့်နေတာပရိုတက်စတန်ဘယ်ကလာလဲသိလားမသိဘူးဆိုလူတွေကနော်အခုဒါတွေနော်စိတ်မဝင်စားဟုတ်လူတွေကအခုဘယ်ကနေဘာဖြစ်လာတယ်သူတို့မသိဘူးသူတို့ဒါတွေလည်းမစင်စားချင်ဘူးအဲ့ဒါကိုစာတန်းအကောင်းကြီးသိတယ်ဒါမှမဟုတ် तू အတူတွေအရမ်းမစင်းစားချင်တော့တခါတည်းနဲ့ပဲဘာဖြစ်လဲပါသွားတယ်အဲ့ဒါမှာအခုဂျိုဟိုဝါဝင်းနက်စတေးလာရင်လည်းဘာဖြစ်သွားလဲပါသွားတယ်မွန်မွန်နေလာရင်လည်းဘာဖြစ်လဲပါသွားတယ်အေးစစ်စစ်ပဲဆရာကအရန်လေတယ်အဲ့ဒါတော့သူရဲ့အလုပ်ပဲတော့လိုက်တူနေတာအဲ့ဒါကြောင့်မလို့ကျွန်တော်တို့လည်းဒီအရာကိုပိုင်းခြားသိရှိဖို့ရံပါပဲအရေးကြီးတယ်တလား နုတ်ကပတ်တော်ပဲရေးကြည့်တယ်တိ့ကျွန်တော်ယုံကြည်သူတွေကနုတ်ကပတ်တော်မသိတဲ့ရွေးအမြဲတမ်းစာတန်နောက်ကိုဘာဖြစ်သွားမလဲတရုတ်တိုင်းပဲပါသွားမယ်နော်အခုတည်းကနော်ကျွန်တော်တို့ကျမ်းစာဟိုဒီဥစ္စာပေါ့နော်ပိုင်းခြားပြီးတော့နားလေသဘောပေါက်ဖို့ရံနော်သင်ပေးရတာအရန်ခက်တယ်နော်ဒီဥစ္စာလေးစင်ချေဖေးတဲ့အထဲမှာကျွန်တော် မချိုက်တဲ့စင်ချေကဘာလဲဆိုရင်ငါအသက်ကြီးလာပြီဒါကြောင့်မလို့ငါဘာမှမသိတော့ဘူးအဲ့ဒီစင်ချေကမကောင်းဟုတ်တယ်အသက်ကြီးလာလို့မမိညာနေနေသွားတာတော့ဟုတ်တယ်အသက်အရန်ကြီးသွားရင်ပေါ့လေနော်ဒါပေမဲ့တုံယုံတုံယုံအသက်လေးနဲ့40 50 နော်စင်ချေပေးတာပဲဖြစ်တယ်နာမဖတ်ချင်နားမလဲချင်မလေ့လာချင်အခုဒီမှာတခြားကြောင့်ပြောတာမဟုတ်ဘူးဒီမှာဆိုရင်ကျွန်တော်တို့အထက်မှာအသက်ကြီးတာရှိတာဖြီးဆူလာတော့နော်ဖြီးတော့ဖောရှာတော့သူတို့အသက်သာကြီးတဲ့သူတို့လက်ထက်မှာအမြင်နဲ့ပါရှိတယ်တလားနှုတ်ဖို့နဲ့ဘောပဲနေရှိတယ်နော်သူတို့ကအမြဲတမ်းပဲကျန်းစာသင်တန်းတိုင်းမှလေးချမ်းလဲလာတယ်နော်ပူလဲလာတယ်အချိန်မွေးထိုင်နေတာ အဲ့ဒါကျွန်တော်တို့တူယူရမယ်နော်အသက်ကြီးတယ်လို့ပြောတဲ့အချိန်မှာကျွန်တော်တို့သူတို့လောက်ကြီးလား
သူတို့တော်မှာစာအုပ်နဲ့ notebook နဲ့သင်တန်းတိုင်းမှာလာတက်ပြီးတော့နားထောင်နိုင်တာကျွန်တော်တို့ကျန်တဲ့အသက်20 30အရွယ်တဲ့ငါတို့အသက်ကြီးပြီဆိုရင်မဟုတ်သေးဘူးဟုတ်ဆိုရင်ကျွန်တော်နှုတ်ကပတ်တော်ကအခုကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းကျွန်တော်ဒီမှာပြီးခဲ့တဲ့ပတ်ဆိုတာဥစ္စာပဲရှိသေးတယ်နော်တောက်ကြံနေမှာ membership သင်တန်းလုပ်တယ်နော်အဲ့ဒီ membership ကလည်းအရေးကြီးလို့ကျွန်တော်လုပ်တယ်ဒါပေမဲ့အချိန်ကြောင့်လည်းဖြစ်မယ်နော်လူတွေသိပ်မလာနိုင်ဘူးဒါပေမဲ့အရေးကြီးတယ်ဘာလို့ဆိုတော့အသင်းတော်နဲ့ membership နဲ့နော်ဘယ်လောက်ထိအရေးကြီးတယ်လဲဆိုတာကျွန်တော်အဲ့ဒါသင်ပေးတာဖြစ်တယ်နော်ဒါပေမဲ့မှလည်းနော်ဖြီးစုလာလို့လာတယ်စာအုပ်တွေနဲ့ notes တွေနဲ့ဆိုတော့ကိုယ့်ရဲ့စိတ်နှလုံးသားနဲ့ဆိုင်ဟာတကယ်ကိုဆာငတ်တဲ့နှလုံးသားလိုချင်တဲ့နှလုံးသားနော်ကျမ်းစာထဲမှာနှုတ်ကပတ်တော်ကိုဘယ်လိုရှားရမယ်လို့ပြောလဲရွှေကိုရှားတယ်လို့ဘာလို့ရမလဲရှားမယ်အဲ့လိုမရှာရင်ကျွန်တော်တို့အတုပဲမိမှာ။နော်ကျွန်တော်တို့ဘလို့မှပိုင်းခြားတတ်မှာမဟုတ်။နော်ခုကိုယ့်ကိုတော်လာပြီမထင်နဲ့ငါဟာ YouTube ထဲမှာကြည့်လိုက်ရတယ်။နော်အာ website ထဲမှာဝင်ကြည့်လိုက်ရတယ်အဲ့လိုမထင်နဲ့။နော်မယုံသွားပြီးတော့တက်ကြည့်ကျွန်တော်တော့မှကောင်းမှုတယ်။နော်အဲ့မှာ research ဝင်လုပ်ကြည့်အကုန်လုံးကဟုတ်တယ်လို့တူတယ်လို့နဲ့ဘာဖြစ်သွားလဲ။မတူဘူးနော်။နော်ကြောက်စရာကောင်းတာတွေအများကြီးပဲ။ဒါကြောင့်မလို့ကျွန်တော်တို့နှုတ်ကပတ်တော်ကိုရွှေကိုရှာတကယ်လို့ရွှေစင်ကိုရှာတကယ်လို့မရှာရင်အားလုံးကနော်စာတန်ရဲ့အတုနောက်ကိုပဲဖြစ်သွားမှာလိုက်သွားမှာမိသွားမှာနော်ဒါကြောင့်မလို့ရှေ့ကနဦးအသိန်းတော်မှာဆိုရင်နော်ဒီယုံကြည်သူတွေရဲ့အသက်တာဘယ်ထဲမှာကုန်တာများလဲဆိုရင်အသိန်းတော်ထဲမှာကုန်တာများနော်သူတို့ကနေ့တိုင်းပဲနော်နေ့တိုင်းပဲနော်သူတို့ဘာလုပ်ကြလဲဆိုရင်နော်မိသားရပြုတယ်ဆုံးမဩဝါဒခံယူတယ်နော်သွန်သင်တာခံယူတယ်မမိပြီးမုတ်ကိုဖဲ့တယ်ပွဲတော်မင်္ဂလာဝင်တယ်နော်ပြီးရင်သူတို့အရှိမတက်သေးခံတယ်နော်သူတို့ရဲ့ဒါနေ့တိုင်း everyday life အခုကျွန်တော်တို့ရဲ့ everyday life ကပြောင်းပြန်ဖြစ်သွားတယ်နော်အဲ့ဒါစာတန်ကလှုပ်သွားတာပဲဖြစ်တယ်နော်ကျွန်တော်တို့ရဲ့အသင်းတော်ရဲ့ everyday life ကလည်းအခုဒါမျိုးနေရာမှာဖြစ်ရနော်ယုံကြည်သူတွေစုယုံတဲ့နေရာမှာဖြစ်ရနော် everyday life ပြီးတော့ကျွန်တော်တို့ဟုတ်တယ်အလုပ်လုပ်မယ်နော်တခြားနေရာမှာလုပ်မယ်ဒါပေမဲ့ကျွန်တော်တို့စုယုံတဲ့နေရာကျွန်တော်တို့ရဲ့ဝတ်ပြုကိုးကွယ်တဲ့နေရာကျွန်တော်တို့ရဲ့လေ့လာတဲ့နေရာ training လုပ်တဲ့နေရာဒီနေရာဖြစ်ရမယ်နော်အဲ့ဒါမှပဲကျွန်တော်တို့ကအမားနဲ့အမှန်ကိုမလုပ်နိုင်ပါလားပိုင်းခြားနိုင်မယ်နော်ဘုံမွေနော်ကျွန်တော်တို့မထင်နဲ့နော်စာတန်းကလည်းအရန်ကိုလဲတယ်နော်သူအတုလောက်တာအရန်ဘာဖြစ်လဲတော်တယ်အခုနော်ကျွန်တော်တို့အစ်စ်နဲ့အတုခွဲဖို့ဆိုရင်ကျွန်တော်မေခုံးမေးကြည့်မယ်သိလားမသိဘူးအစ်စ်နဲ့အတုခွဲပွင့်ရင်ဘယ်အကြောင်းကိုပို့သိစရာလိုလဲအတုအကြောင်းကိုသိစရာလိုလားအစ်စ်အကြောင်းသိစရာလိုအတုနဲ့အစ်စ်ခွဲတတ်ပွင့်ရင်ဘယ်အကြောင်းကိုအရင်လေ့လာနော်ဒါဗာနေမှာပြောတဲ့စကားနော်ဖိုက်ဆန်အစ်စ်နဲ့အတုနေလာခြင်းပိုက်ဆံအစ်စ်အကြောင်းကိုတည်တည်ချာချာသိဖို့အရေးကြီးတယ်။ပိုက်ဆံအစ်စ်အကြောင်းကိုသိပြီးနားလည်ပြီးဆိုရင်အတုအကြောင်းအလောက်လေ့လာဆရာမလို့ကိုင်းလိုက်တာလှုပ်လိုက်တာနဲ့ဘာဖြစ်သွားလဲ။သိသွား။ကျမ်းစာလည်းဒီလိုပဲ။ကျွန်တော်တို့ကအတုတွေအများကြီးရှိတာတော့သိတယ်။ဒါပေမဲ့ပထမဆုံးကျွန်တော်တို့တည်တည်ချာချာသိရမှာပါလေ။အစ်စ်အကြောင်းတည်တည်ချာချာသိရအောင်။ယုံကျွန်တော်ယုံကြည်သူတွေရဲ့ပြဿနာကเนาะအခုအစ်စ်အကြောင်းကိုဘာဖြစ်လဲ။မသိကြဘူးအဲ့ဒါအရေးကြီးဆုံးပဲအတုနဲ့အစ်စ်ခွဲနိုင်ဖို့ So the scripture is very important you know in the end times you know when you know the time is getting closer to the end times and we know that you know the tribulation is coming the rapture is coming soon and according to the scripture we know that you know these evil things you know getting worse and worse right Every day is increasing every day. You see in television, you know, you see in your community, you see at your school, you know, you see, you know, all over the places. You know, this evil stuff is increasing. And, you know, and we know that, you know, Satan is always imitating and trying to get a place for himself. You know, he would like to be God. So now, his job is, you know, to bring many people as he can, you know, with him,
to go to where? Take them to hell. So that is his job. That's what he's trying to do. So in order to, you know, do that, you know, he established many religions, right? Oh, this worship is right. You know, this worship is good. This worship is good. People trying to follow that worship style. But, you know, that is not easy to, you know, get, you know, the Christians, you know, to worship other gods. So what did he do? He come into the church, come inside the church, and he started the false churches, right? And then he tried to do this is that, Baptist, you know, Presbyterian, and, you know, Roman Catholics, Anglican, every kind of, you know, stuff. He made it. He made it up. Then everybody got confused. So, you know, if I ask you today, hey, what is your denomination? You know, you might tell me, well, I'm a Baptist, or I'm an Anglican, or I'm a, you know, a Catholic, or something like that. But if I ask you, what is the Baptist? You know, what is the Anglican? Could you tell me about it? Where does that come from? No one can tell me what? The origin. No one know how Baptist started. No one know exactly how the Anglican started. Now everybody just what? Trying to put a stamp on them. I am Anglican, I am Baptist, I am this and that. You know, that is the work of Satan, the work of false, you know, worshiping. So the same, you know, that's why we have to understand which one is true, which one is correct. So in order to do that, you know, it is very important for each and every one of you has to study your Bible. See, your destination on earth is very short. How long are you going to live? How much longer you would like to live? 100 years? 200 years? You know, now you see that, like, those who live more than 100 years, how do they walk? You know, they have to sit on the wheelchair, and there's no teeth, and shaking. Do you want to be like that? Want to live 100 years? You never know how long you're going to live, but you may, you know, also live only one day today. You know? So your destination on earth is too short. So in that time, you got to find out, what is the truth? Right? That question is the most important question. What is the truth? So if you cannot find out the truth, then your destination on earth is meaningless. Right? You know, the life that you're living today, without knowing the truth, you know, it is meaningless. That's what the, you know, Song of Song, you know, the Ecclesiastes, you know, said. Meaningless. So your job is to find out the truth. Where can you find the truth? From the Scripture, right? So you study your Bible, Scripture, every day, you know, every night. So fellowship with believers. And that has to be your life, a Christian life. The first century church, all of their lives, stay with the group, learn together, you know, teach, preach, you know, and then, you know, they have communion together. So that is every day of their lives. But today, it is totally different, right? Every day of our life at school, every day of our life at work, every day of our life is in the playground. But the church life is only 2-3 hours a week. So how can you find out the truth? You know, I cannot tell you the truth. You know, I cannot tell you salvation every week. You know, so that's why we got to be with a group, and you know, we got to learn together. So we have to come more often here. You know, I just give an example. Who is the oldest people in this room? See, Pisula over there. She's sitting right there. You know, do you know what is she holding? A bookend. A pen. How many of you have a book and a pen today? No one have a book and a pen in your hands. Okay, some of you do. That's good. You know, in order to learn the truth, you have to write it down. You got to have a paper, a book, and a Bible.
That's why we are here. Maybe some of you, even like, look at my son, he doesn't have a book and a pen. Yeah, just in the beside. You have to write it down. See, in order to learn something, you know, learning is you have to, you know, really has come from your heart, desire to learn it. Then you learn it, you write it down. And that's how you learn at school, right? How do you learn? How do you do math? You learn maths and then you say, oh, okay, you just sit down, you don't know how to do maths, right? You have to calculate, you have to write it down. You know, science, the same thing, everything. So the same thing, learning the scripture, the same. You know, just, you know, look at someone. She's always there. You know, last Friday, I'm going to, you might say, oh, she has no job. You know, she doesn't have to walk. She doesn't have to go to school. That's why she can be here. No. She has a desire to do what? To learn. So she pay, even, you know, the weather is snowing or very hot or whatever, you know, we gather here, she is here. You know, even last night till 10:30, downstairs she was with us, learning the scripture in her age. So, you know, I just pick her, you know, but, you know, this is a good example. You know, that's how we should learn. You have to look someone that a real good example. Wow, I would like to be like her. I would like to be like a learner like her. So, you know, that's how you have to know the truth. Hope you know, good man, you said to me. Jazz out, you know, Malo, the UA, not that team, I'm home. So, Babylon, Peter's army, Babylon, Pierce, Sichin, three Google, Michu Jale, me. A job got to do the Piata King and Lurogo, Puching and Lagao, no go but on a piece of meat down the board to you. Nimido Nanga Miago, Tai and I are pitching and Lagao, Piata King, the Turo Night, a champion. Ha! Teachers are Palaide Kama, since I know. Bapilo and the Christ God, Bapilo Mesa, Propega, Eddie. Binanji Galam, Eddie Alode, Lonira Lane. Babulo D. Amuri, Pisci Rale, so a Pia Batuele. Papi Tuele. Not Majorele, two ego will let me show Lame, no Ara Kunarua, no Pidesa Maji, Eddie, Marion or Kukwechi, Lodeco, a Chamuga, Babulo, Lede, Turodi, no Turodi Surabadurile, and Menji Sebaye. Birobudule, Mesa Prophet, being Antichrist. Now, to do the other king and Lurogo, Puching and Lagong. To do a lonely raga, but do yet a logo lonely, Alubule. Antichrist, eh? Tayene, Mesa Prophet, and Machine, Minji, Sebaga, Eddie Chema, Bidanji, Galatema, at the chainina. Appear lonely. But do a low, do a loader, eh? To do a lola, pay a lola. Payalo, payata ki a lurogo, puching a lagong. Ah, old woman, no. Ah, what's Yamagola? No good, any bit and G Galama and the Christ, the bit, no, the Tayeri, no, the Minji Sebari, Tongjam, you know, Mumu Lome Hari, are it? The charge on Moho Bude, Bao Piso Sebule. Payata ki a luro, go puching, Piso Sebu. Piata can't do a good puce, Piro, Papi Sonsable, eh? No go but or Piso Sable. No go but or my Piso me die on it. So I draw Eddie Hago, lonely at the Bohotu Biro. What do you mean, Nangamiago, Tayan, a pitching and go Piata can eat to do nine Babile? A champion. Papillo Piata can't load Dale. Papillo Piata King. No, hello, you. That's why Piata King and Matea Ula. No, Magona, they loaded Piama Hola. No, Tayeri makes a property to Macaimla. No, Ludio Tayeri makes a property to him a pound. Lonely, a Piata King Hola. Papillo Loda, the Piata King. No, do my Biorelli. No, Piata King and Ludo will pissy who. Piata King, no go but a piece on Sibu, Piata King, I threw a champ below, diluria, Babinina, eh?
လုံးနေတာတဲ့ဆိုရင်ဘာနဲ့ဆိုင်မလဲနော်ဘာဖြစ်လို့ဘုရားသခင်အဲ့လိုလောက်တာလဲကျွန်တော်တို့သိเสียလို့ဟုတ်မလားအဲ့လိုမျိုးဖြစ်ခဲ့ဘူးလားဓမ္မရဆိုရင်တတိယစာဆောင်မှာခန်းကြီး20နှစ်မှာကျွန်တော်တို့တခါသင်ခဲ့ပြီးပြီနော်အာဟတ်နော်သူကနော်သာဝရဘုရားကလည်းအာဟတ်တိဂီလပီရာမုံမျိုးတို့စစ်ချီ၍နော်သေစေဖို့ဆုံးစေခြင်းကဒီအာဟတ်သေဖို့ရန်နော်ဂိလပီမှာစစ်သွားတိုက်ပြီးတော့သေဖို့ရန်ဘယ်သူဖျားယောင်းသွေးဆောင်မလဲလို့ဘုရားသခင်ကသူတို့ရဲ့အစည်းအဝေးမှာမေးတယ်အစည်းအဝေးပေါ့နော်ဒါသူတို့ရဲ့အစည်းအဝေးမှာမေးတယ်ဆိုတော့အဲ့ဒီမှာအချံယံတော်တို့သည်နော်ဒါဘုရားသခင်ရဲ့အစည်းအဝေးထဲမှာဘယ်သူတွေထိုင်နေကြည့်အောင်အချံယံတော်တို့သည်တယောက်တနည်းစီပြန်လျှောက်ကြိုက်ကျွန်တော်တို့SNBC မှာအစီဝေးထိုင်သိစကားမပြောကြဘူး။ငါဘုရားသခင်ကကောင်းကင်မှာအစီဝေးထိုင်တော့မလုပ်ကြလဲ။တယောက်တစ်မျိုးပြောကြတယ်နော်။ကျွန်တော်စီအစီဝေးဆိုအရန်လွယ်တယ်။သဘောတူလား။ဟေးတူတယ်။သူကလည်းဘာမှမပြောဘူး။ Okay ပြီးသွားတယ်။ကောင်းကင်မှာတော့အစီဝေးကနော်ဘယ်လိုပြောလဲ။အချာယံတော်တို့တည်တဲ့။တယောက်တနည်းစီပြန်လျှောက်ကြ၏။ဆိုတော့အဲ့ဒီမှာအဲ့ဒီထဲမှာတဖန်ဝိညာဉ်တပါးသည်လာ၍တဲ့ထာဝရဘုရားရှိတော်၌ယက်လျက်အကျွန်ုပ်သွေးဆောင်ပါမည်ဟုလျှောက်လေ။ဆောဝိညာဉ်တပါးသူတို့တရားအချံယံတယောက်ကလာပြီးတော့ပြောလေ။အဲ့ဒီအာဟတ်သေးဖို့ယံတွေ့ကျွန်တော်မလုပ်မလဲ။ကျွန်တော်သွေးဆောင်မယ်ကျွန်တော်ခိုင်းမှာ။နောက်ခုကအဲ့ဒီမှာဘော့စ်ကဘယ်သူလဲ။ဘုရားဘုရားမေးတယ်လေအာဟတ်သေးဖို့ယံဘယ်သူဖျားယောင်းသွေးဆောင်မလဲ။လို့မေးတဲ့အချိန်မှာတယောက်တနည်းအကုန်လုံးကတော့ဒီလိုလုပ်ရင်ကောင်းမယ်ဒီလိုလုပ်ရင်ကောင်းမယ်သူတို့လည်းနော်လူမျိုးလက်ညှိုးထိုးတာများတယ်နော်ကိုလုပ်မယ်လို့မပြောအဲ့နဲ့တရားတော့အေးကျွန်တော်လုပ်မယ်ကျွန်တော်လုပ်မယ်စတာပြောတယ်ဆိုတော့မှကြည့်အောင်အဲ့လုပ်မယ်သူကပြောလဲဆိုတော့အဲ့လုပ်မယ်သူကထာဝရဘုရားမေးတယ်အဲ့ဒီဝိညာဉ်ဟေးဒါဆိုရင်နင်းဘယ်လိုသွေးဆောင်မလဲသူထာဝရဘုရားကအဘယ်သို့သွေးဆောင်မည်နည်းဟုမေးတော်မူသောဆိုတော့အဲ့ဒီဝိညာဉ်ကပြောလဲကျွန်ုပ်သွား၍ထိုမင်းကြီးဤ prophet အပေါင်းတို့အထဲမှာဆိုအောက်မှာအောက်မှာတော့အာဟတ်မှာပါရှိလေ prophet တွေအများကြီးရှိတယ်။နော်သူတို့ကအစည်းအဝေးထိုင်တော့မယ်လေ။သူတို့အစည်းအဝေးမတိုင်ခင်ကောင်းကင်မှာဘယ်သူအစည်းအဝေးအရင်ထိုင်လဲ။ဘုရားသခင်အစည်းအဝေးအရင်ထိုင်တယ်။ဘုရားသခင်အစည်းအဝေးထိုင်ပြီးတော့နော်အဲ့ဒီမသွားခင်မှာအဲ့ဒီနတ်ဆိုးကသူပြောတယ်ကျွန်တော်လုပ်မယ်။နော်ဘယ်လိုလုပ်မလဲလို့မင်းတော့နော်သူဘယ်လိုပြောလဲအချင်းတို့သွားရင်ထိုမင်းကြီး prophet အပေါင်းတို့အထဲမှာပါစကားလေမုသာစကားကိုပြောတတ်သောစိတ်ဝိညာဉ်ကျွန်တော်ဖြစ်မယ်တွေ့နော်ဆိုရင်ကျွန်တော်ဖြစ်မယ်လို့ပြောပြီးတော့ရှောက်တဲ့အခါမှာဘုရားဘလို့အဖြေပေးလဲသင်သည်သွေးဆောင်၍နိုင်လိမ့်မည်ဆိုတော့ဘုရားသခင်ရဲ့အလိုကဘာလို့ဖွင့်ရလဲအာဟာဂိလပြည်မှာဘာလို့ဖွင့်လဲစစ်တိုက်ပြီးတော့သေဖို့အဲ့ဒီသေဖို့ရန်ဖြစ်ဖို့ရန်အတွက်ကိုအစီဝေးထိုင်တဲ့အချိန်မှာဝိညာဉ်ဆိုးကသူဘာလို့လဲကျွန်တော်သွားပြီးတော့ကျန်တဲ့လူတယောက်တစ်မျိုးပြောတယ်လေအဲ့ဒီဟာတွေတော့ဘုရားမကြိုက်ဘူးသူ့အလိုနဲ့မပြည့်စုံတော့ဆိုတော့သူပါရွေးလဲဝိညာဉ်ဆိုးကပြောတယ်ကျွန်တော်သွားလုပ်ပါမယ်ဘယ်လိုလုပ်မလဲလို့ဘုရားအတိအကျမေးတော့ तू ဘယ်လိုဖြေလဲဟေးသွားလိမ့်မယ်ကျွန်တော်သွားလိမ့်လိုက်မယ်သူတို့ရဲ့ prophet တွေထဲမှာသွားလိမ့်လိုက်ရင် okay ပဲဆိုဘုရားလည်းသဘောတူတယ်အေးသွားလုပ်နင်းအကြံစီပါဖြစ်လဲအောင်းမယ်တို့ဖြစ်ထာဝရဘုရားဒီမူတာစကားကိုပြောတတ်သောစိတ်ဝိညာဉ်ကိုမင်းကြီး prophet အပေါင်းတို့၌ဘာလို့လဲသွင်းပေးလိုက်တယ်အဲ့ဒီဝိညာဉ်ဆိုးအပြင်မင်းကြီးအမှုမှာအမင်္ဂလာစကားကိုပြောတော်မူပြီးဟုဟောလေ၏ဆိုတော့ဘုရားသခင်လှုပ်တဲ့အရာတွေကတော့ဆန်းတယ်နော်ကျွန်တော်တို့အမေရိကန်အစိုးရလိုပဲ CIA လိုပဲတခါကျရင်တို့လူဆိုးတွေလည်းသုံးတယ်ဟုတ်တယ်မလားလူဆိုးတွေသုံးပြီးတော့တို့လည်းဟိုမှာဘုရားလည်းဒီလိုထင်လားဘယ်လိုဒီလိုပဲလားမသိဘူးနော်ဟိုမှာဝိညာဉ်ဆိုးတွေနဲ့မလုပ်တာလဲဘာဖြစ်လို့လဲအဲ့ဒါ
ဘာဖြစ်လို့ဘုရားသခင်ဒီဝိညာဉ်ဆိုးတွေအသုံးပြုပြီးတော့မင်းကြီးအာဟာရသိဖို့ရန်အတွက်လှုပ်တာနော်တခါလေကြရင်နော်အဲ့ဒါနော်စဉ်းစားရတာတော်တော်ခက်တယ်နော်ဘာဖြစ်လို့ဒီဝိညာဉ်ဆိုးတွေကိုသုံးတာဖြေရတော့ပါလေဘုရားသခင်ရွေးကောက်ထားတဲ့သူတွေဘုရားသခင်ဘာလုပ်ထားပြီးသားလဲသိပြီးသားသူတို့ရဲ့နှလုံးသားတွေဘုရားသခင်လည်းဘာဖြစ်လဲသိပြီးသားဒါပေမဲ့ဘုရားသခင်ရွေးကောက်ခြင်းထဲမှာမပါတဲ့သူတွေနှလုံးသားမှာကြောသူမဲ့သူတွေရဲ့နှလုံးသားလည်းဘုရားသခင်ဘာလုပ်ထားပြီးသားလဲသိထားပြီးသားအဲ့ဒီလူတွေကိုလည်းဘုရားသခင်ကအပြစ်ကဘုရားသခင်ဒီအပြစ်ကိုဒဏ်မခတ်ဘဲနဲ့နေလို့မရအောင်အပြစ်ကိုမုန်းတဲ့ဘုရားအပြစ်ကိုယွန်ရှာတဲ့ဘုရားဆိုတော့အပြစ်ကိုဘာလုပ်ဆရာလို့လဲစီရင်ဆရာလို့တော့စီရင်ဆရာလို့တော့အဲ့ဒီစီရင်ချင်းတွေချပုံရံအတွက်ပါတယ်သူသုံးရလဲအဲ့ဒီနတ်ဆိုးတွေဝิญဉ်ဆိုးတွေကိုအဲ့ဒါနဲ့သူ့ဖာသူဘာဖြစ်လဲအသုံးပြုသွားတယ်ဆိုဒီမှာလောက်တဲ့အချိန်မှာယုံကြည်သူတွေအတွက်မကောင်းတာဖြစ်တာရှိလားအဲ့ဒီနတ်ဆိုးတွေဝิญဉ်ဆိုးတွေသုံးလိုက်တဲ့အချိန်မှာယုံကြည်သူတွေအတွက်မကောင်းတာဖြစ်သွားတာရှိလားမရှိဘူးဘယ်စမှမရှိဘူးအားလုံးကငကြင်းစီနဲ့ငကြင်းမှာဖြစ်လဲကြော်လိုက်တဲ့ပုံစံဘုရားသခင်သူ့ဘာသူအလုတ်လုတ်သွားလိုက်တယ်ဆိုခုနကတော့ကျွန်တော်တို့ဗျာဒိတ်ကျမ်းထဲမှာလည်းဗာတွေ့ရလဲအဲ့ဒီตาရဲတွေမိစ္ဆာပရောဖက်တွေ ਨੇ တကွာအဲ့ဒီမင်းကြီး၁၀ပါးကအဲ့ဒီဘေးရန်ကြီးကာလာထဲမှာအဲ့ဒီဆိုးွားတဲ့အမှုတွေကိုလှုပ်ဖို့အဲ့ဒါတွေကိုဘသူကလှုပ်ခိုင်းတာလဲဘုရားကလှုပ်ခိုင်းလိုက်တာဆိုသူတို့ကသူတို့ပဲဗာဖြစ်သွားလဲအဆုံးသတ်လိုက်အယောင်လိမ်မှာပါနေတယ်เนาะဘုရားရဲ့เนาะလှုပ်ဆောင်ချက်ဖြစ်တယ်အဲဒါမျိုးကျွန်တော်တို့အခုကเนาะသိเสียလို့ဒါဘုရားသခင်ကျွန်တော်တို့ရွေးကောက်ထားပြီးတော့ကျွန်တော်တို့စိတ်မှန်သောယုံကြည်သူဖြစ်ပြီးဆိုရင်เนาะယေရှုခရစ်တော်ကိုယ်တိုင်ကျွန်တော်တို့ဘယ်လိုပြောလဲအဖခင်ကြီးတော်ကငါလက်ထဲမှာအထားပြီးဆိုရင်ငါဘာဖြစ်လဲငါမငင်းပယ်တော့အလင်းငါမငင်းပယ်ဘူးဆိုကျွန်တော်တို့တွေကခရစ်တော်ရဲ့လက်ထဲမှာတည်တည်ချာချာရှိဖို့အရေးကြီးတယ်အဲ့ဒါသိနိုင်ဖို့ရန်ဘယ်ထဲမှာရှာရလဲတမန်တရားထဲမှာရှာဒါမလို့ဘာလေ့လာဆရာလို့လဲတမန်တရားလေ့လာဆရာလို့ဘာတည်တည်ချာချာသိဆရာလို့လဲတမန်တရားတည်တည်ချာချာသိဆရာလို့နော်ဒါကြောင့်မလို့မသဲခုနှစ်ကပြောတယ်သခင်လုံးငါ့ကိုခေါ်တဲ့သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်နော်ကျွန်တော်ဒီဖတ်ခိုင်းတဲ့တမန်တရားကိုမဖတ်ပြီးတော့နားမလည်တဲ့၍အဲ့ဒါကိုစိတ်မဝင်စားတဲ့၍အဲ့ဒါကိုကျွန်တော်တို့မလေ့လာခြင်းတည်းကိုယ့်ဘာကိုခရိယန်လို့နော်ဟိုမှာ Notary Public ယုံသွားပြီးတော့ဒစိတုံးခတ်ပြီးတော့တင်ရင်လဲကောင်းငင်ဝင်လို့မရအောင်ဒီကျမ်းစာဒီနှုတ်ကပတ်တော်ဆန်ငတ်တဲ့စိတ်မှမရှိဘူးဒီဟာယုံကြည်သူနဲ့ပတ်သက်တဲ့ဟာတွေဘာမှစိတ်မဝင်စားဘူးအသင်းတော်နဲ့ပတ်သက်တာတွေဘာမှစိတ်မဝင်စားဘူးဒါတွေလုံးဝမဥစ္စာမရှိဘဲနဲ့ယုံကြည်သူပြောရင်လေအဖြေကပေါ်နေတယ်ဟုတ်တယ်မလားကြောက်စရာကောင်းတယ်နော်ငါတို့လို့စာတန်ရဲ့အတုထဲမှာလည်းပါသွားမယ်ပြီးတော့ဘုရားသခင်မရွေးကောက်ထားဘူးဆိုရင်လည်းသူ့ဘာသူပဲဘုရားသခင်မလုပ်လိုက်မှလည်းဖြည့်ရှင်းလိုက်အဲ့ဒါကြောင့်မလို့ဒီနှုတ်ကပတ်တော်တမန်တရားကိုတည်တည်ချာချာလေ့လာသဘောပေါက်ဖို့အရေးကြီးတယ်အချိန်သိမ့်မရှိတော့ဒါပေမဲ့နော်မိတ်ဆွေရဲ့နှလုံးသားနဲ့ဆိုင်တယ်ကျွန်တော်ဘလောက်ပဲပြောနော်မိတ်ဆွေနှလုံးသားမှာကြောတယ်ဆိုရင်တော့အဲ့ဒီဘုရားသခင်ရွေးကောက်ထားခြင်းမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ဘာမှအကူအညီပေးလို့မရဘူးဆိုတော့ဒီနေ့ဘောနော်ဒီနှုတ်ကပတ်တော်အဖြစ်ကျွန်တော်ခေါ်ပေးလို့တယ်နော်အင်္ဂလိပ်လိုတော့နော်ကျွန်တော်မရှင်းတော့ဆိုရင်သဘောပေါက်မယ်လို့ထင်တယ်ဒါပေမဲ့တော့ကျွန်တော်ဆက်ရှင်တော်မှမရောက်တော့ဘူးเนาะဒါပေမဲ့အရေးကြီးတယ်ဒီခေတ်ဒီအချိန်ခါမှာဒီသမာတရားနှုတ်ကပတ်တော်လေ့လာသဘောပေါက်ခြင်းဖို့အရေးကြီးတယ်ကျွန်တော်တို့လောက်နှုတ်ကပတ်တော်လေ့လာနိုင်ဖို့အခွင့်အရေးရှိတာလဲကျွန်တော်တို့ပဲဟုတ်တယ်เนาะဆရာရှိတယ်အင်တာနက်ရှိတယ်ကျမ်းစာအုပ်ရှိတယ်ဘာပြောမလဲထိတ်ဖွေရှိတယ် iPad တွေရှိတယ် iPod တွေရှိတယ်မျိုးစုံ
အဲ့ဒါလေ့လာဖို့ရန်အချိန်ဖြစ်တယ်နော်အဲ့ဒါကိုနော်အသုံးပြုပြီးတော့လေ့လာကြပါလို့ကျွန်တော်ခေါ်မပေးလို့ဆူတောင်းရအောင်ဘုဖပြသခင်ကိုရရှင်ရဲ့အစီအစဉ်တော့အကျဉ်းစီတော့နှုတ်ကပတ်တော့ပြည့်စုံဖို့ရန်နေ့ရက်အချိန်နာရီတိုင်းမှာကိုရရှင်ဒီအလုပ်လုပ်နေပါမယ်ဘုဖပြသခင်ကိုရရှင်ရဲ့အစီအစဉ်အကျဉ်းစီတော့နှုတ်ကပတ်တော့ဒီတလုံးမကြံမှန်ကန်ပြီးတော့အကုန်လုံးပြည့်စုံမှဖြစ်တဲ့အတွက်